ပွေလေးတောင်တန်းများကြမှာအေးချမ်းလာတဲ့ကျွန်တော်တို့မြို့လေးကိုအလဲတစ်ခေါက်ရောက်လာပါလားလို့ဟန်ဆောင်မှုကင်းတဲ့စေတနာရင်မတကယ်ရင်နေတဲ့တို့ရှာမြေရှမ်းပဲဘုတ်လို့ခေါ်ခြင်းခေါ်ပါစေဒါကိုပွေမယူနိုင်ပါဘူးလေတကယ်ဆိုရှမ်းအမျိုးရဲ့တည်မြဲတဲ့ရိုးရာကျွန်တော်ဟာလေးရှမ်းပဲဘုတ်ပါပဲခင်မင်းနဲ့အားလုံးကိုလေလာလေစီခြင်း